ဒီကနေ့အတွက်သတင်းချင်းချုပ်ကိုတင်ပြပါမယ်။ American နိုင်ငံသားဝန်ကြီး Mike Pompeo တာဝန်ယူကျင်းပတဲ့ဘာသာရေးလွတ်လပ်ခွင့်တိုးတက်ဖြစ်ထွန်းရေးဆိုင်ရာပထမဆုံးကြေညာခံမနေ့ကပြီးဆုံးသွားပြီဖြစ်ပြီးရိုဟင်ဂျာဒုက္ခသည်အရေးဟာညီလာခံအတွင်းမှာအလေးထားပြောဆိုဆွေးနွေးကြတဲ့ကိစ္စရပ်တစ်ခုဖြစ်တယ်လို့ American နိုင်ငံသားဌာနကမ္ဘာတဝန်းဘာသာရေးလွတ်လပ်ခွင့်ဆိုင်ရာသံမတ်ကြီး Sam Brownback ကညီလာခံအပြီးလုတဲ့သတင်းစာရှင်းလင်းပွဲအတွင်းပြောဆိုသွားပါတယ်။ American နိုင်ငံသားဌာနမှဇူလိုင်လ24ရက်နေ့ကနေ26ရက်နေ့ထိ3ရက်ကြာကျင်းပတဲ့ဘာသာရေးလွတ်လပ်ခွင့်တိုးတက်ဖြစ်ထွန်းရေးဆိုင်ရာပထမဆုံးကြေညာခံကိုနိုင်ငံပေါင်း80ကျော်ကကိုယ်စားလှယ်တက်ရောက်ခဲ့ကြပါတယ်။American ပြည်အောင်စုကိုတရားဝင်ဝင်ရောက်လာခဲ့ကြတဲ့အတွက်ဖမ်းဆီးခံရပြီးမိဘတွေနဲ့တကွဲတပြားထိမ့်သိမ်းထားတဲ့ကလေးတွေကိုမိသားစုနဲ့ပြန်လည်ပေါင်းစည်းပေးဖို့အစိုးရကိုတရားရုံးကအမိန့်ထုတ်ထားတဲ့နောက်ဆုံးသတ်မှတ်ရဲ့ကြော်လွန်သွားပါပြီ။တရားရုံးကနောက်ဆုံးရဲ့ဖြစ်သတ်မှတ်ထားတဲ့မနေ့တုန်းကပဲသတ်မှတ်ချက်နဲ့ကိုင်ညီတဲ့ကလေးတွေအားလုံးကိုမိဘတွေနဲ့ပြန်လည်ပေါင်းစည်းပေးနိုင်မှုမျှော်လင့်ထားကြောင်းလဲအစိုးရတာဝန်ရှိသူတွေကပြောဆိုထားကြတာပါ။ဒါပေမဲ့လည်းမျှော်လင့်ထားတဲ့အတိုင်းအားလုံးကိုအချိန်မီပြန်လည်ပေါင်းစည်းပေးနိုင်ခဲ့သလားဆိုတာတော့လက်တလုံးမှာရှင်းရှင်းလင်းလင်းမသိရသေးပါဘူး။ပါကစ္စတန်နိုင်ငံကလွှတ်တော်ရွေးကောက်ပွဲမှာနာမည်ကျော်ခရစ်ကက်အားကစားသမားဟောင်းအင်မရန်ခန်ဦးဆောင်တဲ့ပါတီကအနိုင်ရကြောင်းရွေးကောက်ပွဲကော်မရှင်ကဒီကနေ့ပဲကြေညာလိုက်ပါတယ်။ဒါပေမဲ့လည်းလွှတ်တော်မှာအများစုအနိုင်မရတဲ့အတွက်ညွန်ပေါင်းအစိုးရအဖွဲ့ရမှာပါ။အနိုင်ရပါတီခေါင်းဆောင်အဖြစ်ရုပ်မြင်သံကြားကမိန့်ခွန်းပြောရမှာတော့အစိုးရအုပ်ချုပ်မှုပုံစံကိုပြုပြင်ပြောင်းလဲပြီးစည်ရဲမွဲတေမှုနဲ့အကျင့်ပြတ်ချစားမှုတွေကိုတိုက်ဖြတ်သွားဖို့ကြိုးပမ်းပြုခဲ့ပါတယ်။သတင်းချင်းချုပ်ကိုတင်ပြခဲ့တာပါ။